ုင်ငံအကျိုးစီးပွားအတွက်ဆိုဘယ်ပုတ်ကိုဘယ်အဖွဲ့အစည်းနဲ့မဆိုပူးပေါင်းလက်တွဲသွားရမယ်လို့ဒီဇိုင်းမမတ်ပြောလာတဲ့ပြည်သူ့လွတ်တော်ဥက္ကဋ္ဌသူရဦးရွှေမန်းဟာကညွတ်ကွင်းကအောင်တော်မူဖမ်းမှာမှဒေသခံပြည်သူတွေနဲ့တွေ့ဆုံပြီးပြောခဲ့ပါတယ်။ရွှေကောက်ပွဲဟာပြိုင်ဆိုင်မှုပြင်းထန်တယ်လို့တိမ်မွေးမှုလည်းရှိတာမို့နိုင်ငံရေးပါတီအချင်းချင်းရံမဖြစ်ပဲသူများမကောင်းကြောင်းမပြောကြပဲကိုယ့်အပြစ်မဖြစ်အောင်နေကြပါလို့သူကဆိုပါတယ်။စက်ခိုင်ရေးပါတီထဲမှာလည်းဒီမိုကရေစီရှင်သန်အောင်ကြိုးစားတင်တယ်လို့ပြောခဲ့ပါတယ်။ဒီမိုကရေစီဖြစ်မှာဒီမိုကရေစီအချက်နဲ့အတူပေါက်ပွားလာတဲ့ပါတီတွေကိုရှင်းပြရမှာဖြစ်တယ်။မိမိတို့ပါတီတွေမှာဒီတော်စက်ခိုင်ရေးပုံရိပ်ပါတီအပြစ်မှာဖြစ်မှာဒီမိုကရေစီရှင်သန်အားတော်လို့ကြိုးစားတယ်။ကြိုးစားတယ်။အဲ့တော့လေဒီလိုလူလူတွေမှာလေဒီမိုကရေစီစနစ်ဆိုတာကလေဒီမိုကရေစီစနစ်ချက်တာအားတော့ဆောင်းတယ်။ဒါကြောင့်လို့အဲ့ဒီလိုဘဝတာရှိထားတဲ့ပါတီကိုမိမိပါတီတွေပြောင်းစစ်သားရှိစွာဒီပါတီကိုရက်တယ်။သူရဦးရွှေမန်းဟာညနေ3နာရီကျော်မှာတော့ပြည်ရင်းပြည်ပသတင်းမီဒီယာတွေနဲ့တနာရီကျော်ကြာတွေ့ဆုံပြီးသတင်းစာရှင်းလင်းပွဲလုပ်ခဲ့ပါတယ်။အဲ့ဒီမှာလဲတက်မတော်တဲ့တာဝန်ထမ်းဆောင်ခဲ့ရတဲ့အတွေ့အကြုံတွေကိုလည်းပြောပြခဲ့တယ်လို့ကျန်းခိုင်ရေးပါတီတဲ့ဒီမိုကရေစီမထူထောင်ဘဲနဲ့ဒီမိုကရေစီနိုင်ငံထူထောင်လို့မရဘူးလို့ဆိုပါတယ်။မြန်မာနိုင်ငံမှာဒီမိုကရေစီထောင်ကားလို့ရှိတယ်။ဒီကရုပ်ကတည်းကဒီမိုကရေစီထောင်ကား။အဲ့ဒီမိုကရေစီမထောင်ကားတဲ့ဒီကရုပ်ကဒီမိုကရေစီနိုင်ငံထောင်ကားတဲ့ဖြစ်နေတယ်ကျန်းခိုင်ရေးပါတီထဲမှာသမရဦးသိန်းစိန်ဦးဆောင်တဲ့အုပ်စုနဲ့သူရဦးရွှေမန်းဦးဆောင်တဲ့အုပ်စုဆိုပြီးနှစ်ခု꿰နေတဲ့ကိစ္စကိုလည်းသတင်းတော့တွေကမေးတဲ့အခါအဲ့လိုအုပ်စုနှစ်ခုသဘောဆက်တယ်လို့ဝန်ခံပြောခဲ့ပါတယ်ဒီဖြစ်စဉ်တွေကြည့်မယ်အဲ့သဘောဆက်တယ်ဖြစ်စဉ်တွေကြည့်လို့ဆိုတော့ကမဲအဲ့ဒီလိုဘလောက်ကြီးဖြစ်တယ်ဆိုတာအားလုံးပြေဆုံးမှာပါပဲ။တရားလေးပြောမယ်ဆိုတော့နိုင်ငံကမလည်းဖြစ်ဖြစ်ဖြစ်တော့ရတယ်ဖြစ်နေဖြစ်တာရှိတယ်။ဒီမှာအဆုံးပြတ်ခံတယ်။ဆုံးပြတ်နေတယ်နော်။အခုလိုတမစ်စတယ်။မှန်တယ်မဟုတ်ဆိုတော့မစတဲ့ဆောင်းပါ။ဒီလိုမျိုးစီစဉ်လို့ဒီလိုမျိုးဆောင်းရတာ